ချိန်ထိမတို့ဒီတို့ဆိုလိုက်တဲ့အဆိုတော့တော့မေခေါ်နေဒီမှာဆုံးဖြတ်ချက်ချတာရေမတို့ရုံတော်မှာဒီဥပဒေချမ်းတွေတင်သွင်းလာတော့မရှိသေးဘူးလောလောဆယ်အရင်ကပြီးခဲ့တဲ့နှစ်တော်ကလုပ်ခဲ့တဲ့ဟာတွေကိုမတို့ပြန်လေ့လာနေရတော့ဘယ်ဟာတွေပြန်ပြင်ဆင်ရမှာလဲအဲဘယ်ဟာတွေကိုပြန်ပြီးထိုးရမှာလဲဘယ်ဟာတွေဆောက်ရမှာလဲဆိုတော့မတို့ကလေ့လာနေလို့မရှိသေးတဲ့အဲ့ခါကျတော့ဘလောက်ထိတည်ရောက်မှုရှိတယ်ပါလဲဆိုတော့ပြောရတော့တော်တော်ခက်တယ်ပေါ့နော်ဆိုတော့ရှေ့ဆက်ပြီးတော့လုပ်တဲ့အတိုင်းနဲ့ပေါ့မမူတည်ပြီးတော့မှပြောလို့ရပါတယ်အတိတ်ကတော့ဘလောက်ထိညှော်နေတာလဲဆိုတော့လွတ်တော်ဆိုတော့နိုင်ငံတကာနိုင်ငံမှာအတိတ်ကအရေးပေါ်တဲ့စိတ်ပဲပါဒီပြည်သူလူထုအကောင်ပဲပြီးတာလဲလွတ်တော်အပဲအကောင်ပဲပြီးရမယ်ဥပဒေနဲ့ပြဋ္ဌာန်းမယ်ဒါကဘယ်နိုင်ငံမှာမဆိုရှိလဲရှိတဲ့အရေးလက်ကြီးရဲ့အခက်ခဲဒီကလည်းဘလောက်လုပ်ပေးနိုင်မယ်ဆိုရှေ့ချောက်ကတော့မတို့ဒီပြည်သူလူထုအကျိုးစီးပွားအတွက်ကိုလုပ်ပေးနိုင်မှုတော့ပြောနေတယ်